Kaba Titan Coffee ye tu ja ri phan ni mu ate. Nescafe Blend and Brew. Po man ta se sa po mu nu nyet de. Dabawa Coffee sisi ye pye pye de a ya da tit ko khan sa yin. San tit de se ku ne che lan tit twe ko Nescafe Blend and Brew ne tu sa tin lai ba. ပြည်သူ့ ပြည်သားများ အားလုံးပဲ မင်္ဂလာ ပါရှင် တို့ရဲ့ Next Movie ဆိုတဲ့ အစီအစဉ် ကနေ ကျေးဇူးလိုက် ပါတယ် Next Movie ဆိုတဲ့ အစီအစဉ် အားဆိုရင် မကြာခင်မှာ ရုပ်တင်ပြသတော့ အရွှေရှင် ဇာတ်ကားတွေ ကို မိတ်ဆက် ပေးနေတဲ့ အစီအစဉ် လေးပဲ ဖြစ် ပါတယ် ဒီတစ်ပတ် မိတ်ဆက် ပေးမယ့် အရွှေရှင် ဇာတ်ကား လေးကတော့ ရာဇဝင် ရိုင်းသူများ ဆိုတဲ့ ဇာတ်ကား လေးပဲ ဖြစ် ပါတယ် ဒီစကားထဲမှာဆိုရင် တျုပ်ဆောင် အကယ်ဒမီ ပီတီအို မြင့်မြတ် လိုင်လာခန့်နဲ့ ပက်ထရီရှာ တို့က ပါဝင် တျုပ်ဆောင် ထားတာပဲ ဖြစ် ပါတယ် ဒီစကား လေးရဲ့ သဘော တရားကတော့ ဒီ အညိုးတွေ အာဃာတတွေ ကြီးမားတဲ့ သူတွေရဲ့ နောက်ဆုံး ရလဒ်က ဘယ်လို ပုံစံ မျိုး ဖြစ် မလဲ ဆိုတာကို ဒရိုက်တာ မောင်မျိုးမင်း က ရိုက်ကူး ဖုံဖုံ ပေး ထားတာပဲ ဖြစ် ပါတယ် ရှင် ဒီစကားမှာ ဦးမြင့်မိုး အဖြစ် အကယ်ဒမီ ပီတီအို မိုးဆွေ အဖြစ် တျုပ်ဆောင် မြင့်မြတ် စင်တရာ အဖြစ် တျုပ်ဆောင် လိုင်လာခန့် ရိမ်းမြတာ အဖြစ် တျုပ်ဆောင် ပက်ထရီရှာ ဒီစကားကတော့လှုပ်ဝက်သေးဖို့ပညာပေးဆက်လက်အမျိုးအစားပဲဖြစ်ပါတယ်ခမရတီအောင်ကျုံရောက်ရောဒီစကားကိုပုံပေါ်ရိုက်ကူးခဲ့တဲ့ဒရိုက်တာမောင်မျိုးမင်းရှင်တွင်ပြကလေးဒီစကားနဲ့ပတ်သက်ပြီးအခုလိုပဲပြောပြသွားပါတယ်ငယ်တဲ့နှစ်အစိတ်လောက်ကအမျိုးရခဲ့ဘူးလေကြော်ဟင်းနဲ့ကြော်ရတယ်သူတို့အိုက်တင်အရန်လဲကောင်းတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ဟိုကိုယ့်ရဲ့ညံပြင်းမှုလေအားန
ို့အကုန်ပြုတ်ပြင်ပြောင်းလဲပြီးတော့ဆရာသိန်းသမားရှင်မှာခွန့်တန်းပြီးတော့အခုနောက်တစ်ချိန်ကြာရိုက်တာဒီမိုဒစီကို version အစ်တစ်နဲ့ပြန်ရိုက်တဲ့အချိန်မှာဟိုဥမာအရင်ကားကိုမှတ်မိနေတဲ့လူလည်းရှိလိမ့်မယ်အဲမှတ်မိနေတဲ့လူကြီးပြန်ကြည့်ရင်လည်းဒါဟာဇကာအစ်တစ်တစ်ခုလို့ဖြစ်နေရတယ်ဒီနေ့ခင်းနဲ့အံဝင်ကွန်ကြဖြစ်အောင်တို့ဟိုတော်တော်ကြိုးစားထာရဇကာရဲ့အညွန့်လေးရှိပါတယ်ညိုတီကြီးသူရဲ့သမိုင်းဟာရာဇဝင်ရိုင်းတတ်တယ်လို့မင်းသားနဲ့လည်းအားပြိုင်မှုရယ်ဇက်ကိုပြီးဆောက်ထားပါအဲ့တော့ပြိတ္တတွေကဘာဖြစ်မလဲဘာဖြစ်မလဲလို့စိတ်ထဲမှာနေနေသူတို့ထင်တာတကူသူတို့ထင်ထားတဲ့ဟာလဲလွဲသွားနိုင်တာပေါ့ကြီးရတဲ့လူတွေချိန်နဲ့လိမ့်မယ်လို့ပြောလဲမှာဒီဇာလမှာတော့ကုမ္ပဏီလုပ်ငန်းရှင်ဦးမြင့်မိုးတနေ့ဦးမြင့်မိုးထံကိုရင်းမြတာဆူရိတ်မင်းကလေးရောက်လာခဲ့ပါတယ်ဦးမြင့်မိုးကရင်းမြတာရဲ့ဖခင်ဖြစ်သူဂျေဆူတွေကြောင့်ရင်းမြတာကိုအလုပ်ခံခဲ့ပါတယ်ဦးမြင့်မိုးတယောက်ရင်းမြတာကိုချက်သွားခဲ့ပါတယ်ဒီစကားမှာပါဝင်ကြေဆောင်ခဲ့တဲ့ကြေဆောင်ဗီဒီယိုကလည်းခုလိုပဲပြောပြပေးခဲ့ပါတယ်မိုးတစီကအဲ့တခိတခါတော့တအားကိုနာမည်ကြီးတဲ့ကားပေါ့နော်တေချာတာတခုကအဲ့ဒီဇလန်းနဲ့ဒီဇလန်းနဲ့ကဟိုဘယ်လိုပြောမလဲ frame လေးကလွဲလို့ရှိရင်ဟိုမတူတာတွေအများကြီးဖြစ်သွားပြီပေါ့နော်ဒါဇလန်းအစ်စ်တခုလို့တော့ပြောမယ်ဆိုပြောလို့ရတယ်အဲ့တော့ဒရိုက်တာခိုင်းတဲ့အတိုင်းကိုပဲပေါ့နော်ဒရိုက်တာလိုချင်တဲ့ item လေးတွေကိုအတိအကျရအောင်ကျွန်တော်နေနဲ့စူးစမ်းထားတယ်ပေါ့အဲ့တော့ဒီကားထဲမှာအာကျွန်တော်အပါဝင်ပါဝင်တဲ့အတားတွေအကုန်လုံးနောက်ပြီးအဓိကတော့ဦးမျိုးမြင့်ပေါ့နော်အားလုံးတည်တည်ချာလေးစူးစမ်းထားတယ်တကားလုံးကတော့အမှတ်တရပါပဲဘာလို့ဆိုတော့ကျွန်တော်တို့သိကြိုက်တဲ့ဇလန်းတစ်ခုပေါ့နော်ကျွန်တော်ရိုက်ချင်တဲ့ကားပုံစံမျိုး item တွေဆိုလို့ရှိရင်လည်းတကယ်ကိုဟိုတည်တည်ချာချာစစ်စစ်ပန်ပန်နဲ့လောက်ရတဲ့ကားမျိုးဆိုတော့ကားတကားလုံးရိုက်တဲ့အချိန်မှာအရန်ကိုစိတ်ဝင်စားတယ်ဒီကားထဲမှာပဲကျွန်တော်စိတ်နေထားပြီးတော့အကောင်းဆုံးဖြစ်အောင်စူးစမ်းထားတယ်ပြန်ကြည့်တဲ့အခါမှာလည်းတကားလုံးကိုကျွန်တော်တကယ်ကိုတရားရဂိုင်းနူနီပါကိုကြိုက်နှစ်တဲ့ဒီကားကိုလေကျွန်တော်ပက်ထရီရှာကိုရေးစကားပြောတဲ့အခန်းပေါ့နော်အဲ့အခန်းလေးကြိုက်တယ်နောက်ပြီးတော့ပက်ထရီရှာကျွန်တော်စာလေးတစ်စောင်ထားခဲ့တယ်အဲ့စာလေးကိုဖတ်တဲ့အချိန်မှာဖြစ်တဲ့အဖြစ်ပြအဲ့ဒီအခန်းလေးကြိုက်တယ်နောက်ပြီးတော့မြင်းမြတ်နဲ့ကျွန်တော်နဲ့နှစ်ယောက်အပြိုင်တဲ့အခန်းလေးပါတယ်ပေါ့နော်ကျွန်တော်တနက်နဲ့မြင်းမြတ်ကိုပြတ်တဲ့အခန်းပေါ့နော်အဲ့ဒီအခန်းလေးလည်းကျွန်တော်ကြိုက်တယ်နောက်ဇသိန်းခန်းပေါ့နော်အဲအဲ့လိုခန်းလေးတွေကျွန်တော်တော်လေးကြိုက်ပါတယ်အဲ့တော့ဟိုပိသက်တွေလည်းကြိုက်နှစ်သက်ပြီးတော့အဲလက်ခံနိုင်တဲ့ကားတကဖြစ်လိမ့်မယ်လို့ကျွန်တော်အနေနဲ့တော့မျှော်လင့်ထားပါတယ်ယုံလဲယုံကြည်ထားပါတယ်ဘေးကိုပါပါတော့ခရီးတက်နေပြာတာဇာကမှာပေါဝင်ကျုပ်ဆောင်ခဲ့တဲ့ကျုပ်ဆောင်လိုက်နာခင်ရလေအခုလိုပဲပြောပြပေးခဲ့ပါတယ်
ပထမကာမကအိမ်အောင်ဖြုတ်ခွဲတဲ့မျိုးသမီးတယောက်နင်းနဲ့ acting လုပ်တယ်အခုကျတော့ကိုယ်အိမ်အောင်မပြုတ်ပွဲအောင်လိုက်ပြီး safe လုပ်နေတဲ့မျိုးသမီးတယောက်အနေနဲ့ရရတာပေါ့နော်ဆိုတော့ကိုယ့်အတွက်က challenge ဖြစ်တယ်ပြီးတော့နောက်တစ်ခုကစဉ်းစားတာကိုယ့်ပြည့်သက်တွေရောဘယ်လိုခံစားလို့ရမလဲပေါ့နော်ကိုယ့် negative character အနေနဲ့အရင်သဘောချခဲ့ကြိုက်ခဲ့ရခု positive အနေနဲ့ရောအဲ့လောက်မြင့်တာရရပါမလားဆိုရယ်ဆိုရင်စိတ်ကလေးရောရှိပါတယ် script ကိုတေးသေးချာချာနားလည်အောင်ကိုယ့်ရဲ့ character ကိုတေးချာနားလည်သဘောပေါက်အောင်ကိုယ်ကလေ့လာတယ်ဆိုတော့အဲ့ character အတိုင်းကိုယ့်ကို Cynthia ကိုယ့်ကို Cynthia ဖြစ်နေပဲအဆုံးဖြတ်ပြီးတော့နေခဲ့ရပါတော့အဲ့ဒီအပိုင်းအတွင်းရောအားရဆုံးဆုံးဝင်ကဆင်းနောက်ဆုံးခံလေးပါဟုတ်ကဲ့ပါတိုက်ဆိုင်မှုရှိနေတယ်တော့လည်းနောက်ဆုံးခံလေးပဲလေအခုလည်းနောက်ဆုံးခံလေးပဲအခုဒီ Cynthia ဆိုတဲ့ character ကိုလည်းတိုက်ဆိုင်မှုရှိလေအတိုင်းလက်ခံပြီးတော့အရန်ချစ်ကြလိမ့်မယ်အရန်မြတ်တာရေးပေးမယ်လို့မျှော်လင့်ပါတယ်အဲ့လိုလည်းပေးပါလို့တောင်းဆိုပါတယ်ဟုတ်မိုးဆွေဆိုတဲ့ကောင်လေးသူကချစ်သူချင်းနီးစပ်ဖို့နိုင်ငံသားမှာအလုပ်သွားလုပ်နေတဲ့သူသူချစ်သူကရင်းမြတာမိုးဆွေနဲ့ရင်းမြတာတို့ချစ်သူတို့လက်ထပ်လိုက်ကြပါရစေစာရေးဆရာဦးမင်းကြီးကလည်းဒီစကားနဲ့ပတ်သက်ပြီးသူ့ရဲ့အမြင်ကိုအခုလိုလိုပြောပြသွားခဲ့ပါတယ်အခုကိုမျိုးမင်းကဒီကားကိုဖန်တီးတဲ့နေရာမှာပါတဲ့ character လေးနဲ့အာဝင်ခွင့်ရဖြစ်အောင်ရိုက်သွားတယ်အခုစိတ်မှာဒီလိုကားလေးတွေကတကယ်ရသပေးနိုင်တဲ့ကားတွေလို့မြင်တယ်ဝတ္ထုတော့လည်းကောင်းတဲ့ကောင်းခဲ့တဲ့ဝတ္ထုရုပ်ရှင်ပြဖန်တီးတော့လည်းတကယ်ကောင်းတဲ့ကားပါမှာပေါ်ကားတွေရပါညာနဲ့ပြောနေချိန်မှာဒီလိုကားလေးတွေကမြန်မာရုပ်ရှင်လောကမှာရှိတယ်နော်ဒီလိုဇက်အိမ်ကောင်းကောင်းတဲ့ကားတွေကားတွေဇက်ကောင်ကအများကြီးမပါဘူးနော်ဒီ3-4ယောက်နဲ့ပဲလှည့်ပြီးဇက်အိမ်ဆင်းသွားတယ်ဆိုတော့အင်းနေရရနဲ့တကယ်ရသရှိရှိနဲ့ချိန်ရတဲ့ကားမျိုးဖြစ်ပါတယ်ဦးမြင့်မကဆင်တီယာဆိုတဲ့မိန်းကလေးကိုလက်ထပ်လိုက်ပါတယ်ဒီစကားနဲ့ပတ်သက်ပြီးဒရိုက်တာအောင်မြတ်ကလည်းသူ့ရဲ့အမြင်ကိုအခုလိုလေးပြောပြပေးသွားခဲ့ပါတယ်ဒီထဲမှာတင်ယူစရာသင်ခန်းစာတွေရောပြီးတော့သူတို့သုံးသွားတဲ့ဒီ dialogue စကားလုံးလေးတွေအားစားဗျာလောကမပြင်းနဲ့မပြင်းရအောင်သူတို့တန်ဖိုးကအတက်တွေပဲဟိုကြည့်နေတဲ့လူကညောသွားပြီးတော့လေဟိုဘာဆက်ဖြစ်မလဲဆိုတဲ့ဟာကိုကိုယ်တိုင်မမှန်းနိုင်ပါဘူးအမှန်ထားပြီဆိုလို့ရှိရင်အဲမဟုတ်ဘူးလွယ်လွယ်ပါတယ်အဲ့လိုမျိုးလေးနဲ့အစုံတီကိုဆွဲခေါ်သွားနိုင်ခဲ့တယ်ဗျာဒီဒီကားလေးကတော့ဟိုကျွန်တော်တမယိုးကြအမြင်နေတဲ့ကားထက်ကိုပိုတယ်လို့ထင်ပါတယ်အရင်တော့ကတော့ဦးမျိုးရဲ့ creation တွေတည်းကဆိုလို့ရှိရင်တော်တော်အော်ပို့ပြောမှာကောင်းတဲ့ creation တခုလို့လည်းကျွန်တော်ယုံကြည်ပါတယ်ကအခုဒီကားလေးကိုကြည်ဒီအဖြစ်နဲ့ဟိုကျွန်တော်တို့ကိုယ်တိုင်ဟိုကသင်္ကန်းစာတွေရတယ်လို့မျိုးပဲအဲဇလန်အဆုံးအထိကိုပြိတက်ရဲ့စိတ်ဝင်စားမှုတန်ဖိုးကအဆုံးအထိကိုမြင့်တက်ပြီးတော့မှလောကလည်းမပြင်းရဘူးအဲစိတ်ဝင်စားမှုလည်းအရန်ကောင်းတဲ့ကားလေးလို့ထင်ပါတယ်အဲ့ဒါကြောင့်ယုံတင်လို့ရှိရင်ဆက်ဆက်အားပေးထားဖို့ဖိတ်ခေါ်ပါတယ်ခင်ဗျာဦးမြင့်မကမိုးဆွေနဲ့ရင်းမြတာချစ်သူမှန်တည်သွားတဲ့အချိန်ဘာတွေဆက်လုပ်ပါလဲမိုးဆွေကရောဦးမြင့်မကိုဘယ်လိုတွေလက်စားချင်ပါလဲဆိုတာကတော့စိန်တေးရုပ်ရှင်ထုတ်လုပ်ရေးကထုတ်လုပ်ရိုက်ကူးထားတာပဲဖြစ်ပါလေရန်သူတွေပြည်တော်ကိုဝေပြီးအောက်လာလာထိုက်သွားတာနေကြည်လင်းရောင်တွေမဲ့ပေါ်ဖြာဝေလှနေခြင်းပျော်ရွှင်ခြင်းအပြည့်တခြင်းရှင်မာလေကျွန်တော်ပြန်မထားခင်ပြပါဗျာစင်တီးဟာဖိုက်ထဲမှာရှိနေရင်သွေးလေးအတွက်ပါအဲ့လိုကြီးဆိုရင်ဒီကောင်းအတွက်ကအသက်ရှင်နေဖို့ဖြစ်ပါမို့လို့ရဲ့ Next Movie ဆိုတဲ့အစီအစဉ်အားဆိုရင်ရုပ်ရှင်ဇာတ်ကားထဲမှာပုံဝင်တရုပ်ဆောင်ထားတဲ့တရုပ်ဆောင်တွေထုတ်လို့ရှိုက်ကူးထားတဲ့ Writer တွေထုတ်လို့သူတွေရှင်နေဇာတ်ကားတွေကိုတက်ဆက်ပေးနေအစီအစဉ်လေးပဲဖြစ်ပါတယ်ရှင်ဒါကြောင့်မို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါစေကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ကဘာတီတန်ကော်ဖီရဲ့ဒူဂျာရီဖန်နီမှုအသစ် Nescafe Blend and Brew ပုံမှန်တက်ဆက်စားပုံမှုနူးညက်တဲ့တဘာဝကော်ဖီစစ်စစ်ရဲ့ပြည့်ပြည့်တဲ့အရာသာတက်ကိုခံစားရင်စမ်းသစ်တဲ့စိတ်ကူးနဲ့ခြေလန်းသစ်တွေကို Nescafe Blend and Brew နဲ့အတူစတင်လိုက်ပါ